있는 가짜스님을 မြန်မာ အခု 9 ပြည် 3 နေရာမှာ main winners league ကိုရောင်းရင်ညီမဆောင်းထားတဲ့အတွက်နောက်ထပ်လာမယ့် A+ Star Talent Model Agency ကနေပြီးတော့ A Grand Final ကိုညီမထပ်ပြီးတော့ဗောနော် Crown ထပ်ဆောင်ပြပါပါရှင်ဟောအဲ့အတွက်ညီမကနေပြီးတော့ energy ကြီးပြတ်ပြီးတော့ 9 ပြည် 3 နေထပ်ပြီးတော့ Crown ထပ်ယူလာပေးပါမယ်လို့စောင့်ကြည့်ပေးကြပါလို့ ဒီနေ့မှာအရိယာဖြစ်ပါလိမ့်ရှင်ဟုတ်ကဲ့ပါဆက်အဲဒီနေ့အတက်လေးရောဆက်လာလို့ဆက်ပြီးပါဦးညီမအတက်ကတော့တော်လီဘန်ဖြစ်ပါတယ်နော်ဟုတ်ကဲ့ပါဆက်အခုလက်ရှိတော့လေးဒီနေ့ဇန်နဲ့အေဂျင်စီရဲ့ညီမတွေလည်းဆက်လာပြည်တော်မှာတော့ဒီနေ့ဆက်ပြီးပါဦးညီမအခုကြာနေတဲ့အေဂျင်စီကတော့ A+ ဒါပေမဲ့ဒီဘက်ကိုအလောက်ထိတက်တိမရှိဘူးပေါ့နော်ဒီတော့ကတည်းကလာဖို့တက်တိမရှိဘူးသူများရဲ့ပြောဆိုမော်ရယ်ဆိုလို့ရှိရင်အရက်ရှည်ရမယ်လို့တားဖြူရမယ်လို့အမှန်လို့ရှိရလို့စုံလျောင်းပေါ့နော်ခန္ဓာကိုယ်ကြိုးစားလာရမယ်လို့ပေါ့အဲ့ဒါမျိုးဆိုညီမအရန်စိုက်ကိုဖြစ်တာပေါ့နော်ညီမအနေနဲ့မဖြစ်နိုင်ဘူးဆိုရင်အမြဲတမ်းတွေးခဲ့ပြီးတာပေါ့ဟုတ်ဒါပေမဲ့အခုတော့ကြိုးစားခဲ
တယ်ဒီမှာဒီလိုမျိုးမဖြစ်နိုင်ဘူးဆိုရင်အရာကိုဖြစ်ရင်စိတ်နဲ့ကြိုးစားရတာလုံးရနေနေတုံးနေကောင်တော့သူများရဲ့ model miss တဲ့အရန်ခစ်စာနေတဲ့အချိန်ပေါ့နော်သူများရဲ့ပြန်လာကြည့်အရန်တော့အားကြရတော့ဒါပေမဲ့အဲ့အချိန်မှာဆိုကိုယ့်ကို confirm မချခဲ့ဘူးပေါ့ဒါ photo အလားတက်ပုံလေးရိုက်တယ်အဲ့လိုမျိုးကိုယ့်ကလည်းကိုယ်ပေါ့ model ပုံစံ post လေးပေးရပေါ့နော်ပြီးနောက်ပိုင်းဆိုလို့ရှိရင်အဲကိုယ့်ကလည်းကိုယ်လက်လာလေးနေတယ်အဲ့လိုမျိုးပေါ့နော်ဒါမဖြစ်နိုင်ဘူးဆိုတဲ့အရာကိုဖြစ်ချင်တဲ့စိတ်နဲ့ဆူဆန်းလေးလိုက်ခြင်းနဲ့တူရကိုယ်ရောက်လာပါဟုတ်ဟုတ်အဲ့လိုမျိုးဖြစ်လို့ကိုယ့်ရဲ့ကိုယ့်အချိန်မှာဆံပြ miss ကဒုက္ခမလဲချင်းအဲ့မှာအမရာကိုတော့အရင်ကြိုက်ပါတယ်။ဒီမှာသူ့ကိုအကုန်ကြိုက်ပါတယ်။ဟောသူစကားပြောတာရောနေရာထိုင်တာရောသူ့ရဲ့မိမပီတာရဲ့ခန္ဓာကိုယ်ကိုနော်ပေါ်ရွှေချာအကုန်ကြိုက်ပါတယ်ဟော။ဒီမှာအရင်ဖြစ်ချင်တာကတော့မဖြစ်နိုင်ဘူးဆိုတဲ့အကြောင်းလေးပါအရင်ဆူဆိုင်ချင်တာအားချမ်းမျိုးဒီလောကရဲ့ဟောကိုတိုင်ကြတာ။အခုကဒီမှာဒီကဒီအရင်ပေါ်တယ်ဘာလဲဒါပြအရင်ချရတယ်ခန္ဓာဟိုခန္ဓာကိုယ်ဆူလာတယ်လာမယ်ပြောဒီမှာနေနေတော့ဒီအရင်ကအနေပြစီနေချင်း။ဒီမှာလုံးဝပါဖက်ဖြစ်မနေဘူးเนาะညီမရက်ကတော့ငါပြတုံးချပါတယ်ဟုတ်ညီမဒီမှာကိုညီမလည်းခန္ဓာကိုယ်အရင်လာရလို့လည်းပြောပါဦးလိုအပ်ချက်တွေလည်းအများကြီးရှိနေပါသေးတယ်ဟုတ်ထပ်ပြီးလည်းစူးစမ်းပါအောင်ပါတိနိုင်နေလို့တော့ထင်တာပဲဟုတ်ပါဖြစ်လို့ဆိုစူးစမ်းရပါမယ်ဆိုဖြစ်နေတယ်လေညီမလက်ထက်အများကြီးလည်းစူးစမ်းရမှာပါဟုတ်အဲ့လိုမဖြစ်နိုင်ဘူးလို့ပြောလို့ညီမဖြစ်ချင်တာပေါ့နော်အဲ့လိုမျိုးဖြစ်နိုင်မှုတူများပြောလို့ညီမပုံပြီးတော့စူးစမ်းနေတယ်အဲ့ဒါကြောင့်မို့ဒီလိုလောကတွေကိုဝင်ရပါဟုတ်ဟုတ်အဲ့ဒါချစ်ရတဲ့ဝင်ခါလေးကဩပါအပေါင်းညီမလေးအဲ့ဒီခက်ကဆက်ပြီးပါရန်ကုန်အနောက်ကိုစားပြီးဝင်လာလို့ဖြစ်ပါတယ်ဆိုတော့တိမ်တူလေးတွင်မှာညီမဒီလိုမျိုးအများကြီးစူးစမ်းရတယ်လေဒီလိုရရတဲ့အတွက်ညီမကိုယ့်ကိုလည်းကျင့်လက်ပါတယ်ဟုတ်ကိုယ့်ကိုဒီဝင်နာနဲ့ထိုက်တယ်လို့ခံယူထားလားထိုက်တယ်လည်းလောက်ခံယူပါတယ်ဟုတ်ညီမပဲမဟုတ်ဘူးဘသူပဲရထိုက်တယ်ပါတယ်ထိုက်တယ်လို့လည်းခရောင်းဆောင်တော့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဘာဒီကိုဒီပြန်ဖို့ထားပြီးတော့ဝင်ရတဲ့ချိန်မှာငါဝင်လိုက်ရမယ်အဒီဖောက်ငါစောင့်နိုင်ရမယ်ဆိုပြီးတော့ကိုယ့်ကိုစိတ်ထဲမှာထည့်ထားတာချင်းအဲ့လောက်ကြည့်တော့မထည့်တာပါဘောညီမအဲ့ချိန်မှာအဆဆိုတော့လေဒါပေမဲ့ညီမအဲ့ရဲ့နောက်ပိုင်းဆိုလို့ရှိရင်သူများရဲ့ပြောဆိုတယ်လေပေါ့နော်သူများရဲ့အဲ့လိုညီမကော plain ကြိုက်ပါအရက်ပူတယ်လို့ဒါပေမဲ့အသက်က21ဖြစ်နေပြီသူညီမတက်လမ်းမရှိတော့ဘူးပါညာပေါ့အဲ့လိုမျိုးညီမပြောတဲ့အတိုင်းကြားလိုက်ရချင်းညီမရင်ညီမဒီ crown ကိုအရန်လို့ချင်တော့အလောဘအရန်တက်တော့ငါရမဖြစ်မယ်ဆိုစိတ်နေပေါ့နော်နောက်ဆုံးပြန်ပွဲနေမှာညီမအတင်းကျူးစားနေပါတယ်ဟုတ်အရန်စိတ်လုံးချပါတယ်ဟုတ်ညီမမြင့်ယူပါကြားရရပေါ့နော်ပြုံတော့မယုံကြည်လိုက်အဲ့လိုမျိုးမယုံကြည်နိုင်တော့လည်းအတိဖြစ်ခဲ့ပါဘူးနော်အဲ့တော့ဒီအရင်နေစလို့ကြားရရပါတယ်
အခက်ခဲတွေအများကြီးရှိပါတယ်ဟုတ်ညီမရန်ကုန်ကစားတူမဟုတ်တော့လေညီမအဲတွားလာဖြစ်ခဲ့တယ်တက်စီနဲ့တွားခဲ့ရပါတော့တာပြီးဆိုလို့ရှိရင်အဲဖက်နဲ့မနိုင်ဘူးပေါ့နော်တောက်လည်းမနိုင်ဘူးကြောက်ရလည်းမနိုင်ဘူးညီမဘယ်လောက်ထိခက်ခဲရလဲဆိုပြန်ဝင်ဝင်တဲ့နေ့အထိအောင်ညီမမှာတောက်ခွင့်လည်းမရှိခဲ့ပါဘူးဟုတ်အတောင်းလာတဲ့ဖက်ညီမတစ်ချက်အဲလေးချောင်းလာရတဲ့ဖက်ဆိုတော့လေကိုယ်နဲ့ကိုယ်တို့ဖြစ်နေချင်းညီမအကြောင်းတက်တော့ပေါ့နော်ညီမအထက်တိုင်းမှာဒါမှမညီမအကြောင်းတက်တော့မယ်ညီမစိတ်ဝင်စားတဲ့ဘာရရတဲ့တခုရှိပါတယ်ဟုတ်ကဲတာတိရာဟုတ်ရတယ်ရှင်စာတိရဟုံးနေရပါရှင်ဟုတ်မထောက်ရမှာလေးညီမတို့ပြန်လို့လေးတွေပါထပ်ပြီးတော့ဒီပြန်လို့ရှိတယ်ဆိုတော့တော့ဘာလို့လဲစိတ်ထောက်လို့လေးရရှင်နေပြီလဲထပ်ပြီးတော့ပြန်လာပါဟုတ် A Plus Talent Model Agency ကနေပြီးတော့ထပ်ပြီးတော့ Client Finder ကနေလည်းပြန်လာပါရှင်ဟုတ်ခွင့်ရရတော့ထပ်ပြီးတော့ရှင်နေတော့ရှိပါလေနာနေရှင်နေထိရောက်သွားရှင်တော့ဘောတော့ Atrium Manor ပါတယ်ဟုတ်ဟောညီမအခုလိုတော့ဆရာတော့အလုပ်တရားနာရပါတယ်ဟုတ်ကွာအရင်ကကြတော့ဒီဒီစင်အောင်ခွင့်လာပါလေဆိုဟုတ်ကဲ့ဒီစင်အခုဒီစင်လာဆိုတော့ဘယ်လိုလေးတွေတင်တယ်လေတက်ခတ်လာလို့ဒီချိလေချင်တင်တယ်တော့အများကြီးတက်ခဲ့ပါတယ်ဟုတ်ဆရာလေးအမျိုးမျိုးနဲ့လည်းတွေ့ခဲ့ရပါတယ်ဟုတ်ဒီမီဒီယာဖြစ်ကမယ်ဆိုတော့စက်တက်ခွန်အားရချီပြီးတော့ပုပ်ပူပြောလာအထောက်ပေးနေတဲ့ခလေးတွေချိတယ်ပေါ့အဲ့လိုတွေတော့ညီမလေးတွေဘယ်လိုစက်တက်ခွန်အားလေးနေချင်လဲချင်ဒီဆုံးညီမကိုပဲကြည်ပါလို့ညီမအောင်မတည်ရမှာအခက်ခဲအများကြီးကွာ perfect ဖြစ်နေမှာမဟုတ်ပါပြည့်စုံမှုရဲ့အကုန်လုံးရှိနေမှာညီမကိုပဲကြည်လို့သူ့ကိုလည်းကြိုးစားစီကြည့်စေချင်တယ်မျိုးနော်ညီမလည်းအဲ့လိုပဲကြိုးစားကြည့်ရလို့ဒီညီမကိုရလာပြီတယ်သူ့ကိုလည်းကြိုးစားကြည့်စေနေပါတယ်အကုန်လုံးကိုသူများရဲ့ brainness ကနေပဲလိုက်ပြီးတော့နားမယောင်ဝင်လို့ပေါ့နော်သူ့ရဲ့ try ကြည့်စေတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါညီမကျေးဇူးပါဒီကနေ့ဆင်းရဲတာကပြရည်တဲ့ဆိုရင်အရက်ကလည်းအရက်ချေမှရမယ်လို့ပြောတာရောဒီမှာလေးကအရက်ငါးမိသုံးမိရှိရဲဆိုတော့အဲ့ဒါတော့ပြရည်တော့ဘယ်လိုဘယ်လိုမျိုးလေးတွေပြောရဲချက်ညီမတို့ကအဲ့ဒါပြဿနာမဖြစ်ဘူးပေါ့နော်ဘာလို့လဲဆိုတော့ညီမအခု9ပြီတုံးနေတော့မှ main winner city crown ရဲ့ညီမဆောင်းထားတဲ့အတွက်နောက်ထပ်လာမယ် A+ star talent model agency ကနေပြီးတော့အဲ့ grand final ကိုညီမထပ်ပြီးတော့ပေါ့နော်ကောင်းထပ်ဆောင်ပြမှာပါရှင်ဟောအဲ့တဲညီမကနေပြီးတော့ energy ကြီးပါတက်ပြီးတော့9ဘေ3နဲ့ထပ်ပြီးတော့ခေါင်းထပ်ယူလာပေးပါမယ်လို့စောင့်ကြည့်ပေးကြပါလို့